ရင်းရှင်သောနေချဲချင်းမှအာဖရိကအကြောင်းဖျက်ပြပါမယ်။အာဖရိကတိုက်သို့အနောက်နိုင်ငံသားများနေချဲချင်းအနောက်နိုင်ငံသားများသည်အာဖရိကတိုက်သို့15ရာစုနောက်မှစတင်ရောက်ရှိခဲ့ကြပါသည်။အာဖရိကတိုက်သို့ရှေးဦးစွာရောက်ရှိခဲ့ကြသောဥရောပတိုက်သားများမှာပေါ်တူဂီတို့ဖြစ်ပါသည်။1488ခုနှစ်မှာအာဖရိကတိုက်တောင်ဘက်ဇွန်းရှိဂတ်ဟော့အငူသို့စတင်ရောက်ရှိခဲ့ကြပါသည်။ထိုမှတစ်ဆင့်အာဖရိကတိုက်အရှိတ်ကမ်းခြေသို့ရောက်ရှိခဲ့ကြပါသည်။အနောက်နိုင်ငံသားများဟာ19ရာစုတွင်အမေရိကတိုက်အနီးရှိအနောက်အိန္ဒိယကျွန်းစုများ၏ကြံစိုက်ပျိုးရေးလုပ်ငန်းများတွင်လိုအပ်လျက်ရှိသောအလုပ်သမားအင်အားရရှိရေးအတွက်အာဖရိကတိုက်ရင်သားများအားဖမ်းဆီးပြီးကျွန်းအဖြစ်တင်ပို့ရောင်းချခဲ့ကြပါသည်။ကျွန်းရောင်းဝယ်စနစ်နှင့်အတူအာဖရိကတိုက်ရင်သားအများအပြားအနောက်အိန္ဒိယကျွန်းစုနှင့်အမေရိကတိုက်သို့ရောက်ရှိခဲ့ကြပါသည်။ကျွန်းရောင်းဝယ်စနစ်ထွန်းကားလာချိန်တွင်ပေါ်တူဂီတို့၏နေရာ၌အင်္ဂလိပ်ပြင်သစ်နှင့်ဒတ်ရှ်တို့အစားထိုးဝင်ရောက်လာကြပါသည်။အင်္ဂလိပ်တို့နေချဲခြင်းအကြောင်းဆက်လက်ဖျက်ပြပါမယ်။အင်္ဂလိပ်တို့သည်18ရာစုအနောက်အစပိုင်းကပင်အာဖရိကအနောက်ဘက်ဂီနီကမ်းခြေတစ်လျှောက်၌အာဖရိကတိုင်းရင်းသားများဖမ်းဆီးပြီးကျွန်းအဖြစ်ရောင်းဝယ်ခဲ့ကြပါတယ်။1995ခုဒက်ရှ်ပိုင်ကိုဟုတ်အငူကိုဒက်ရှ်တို့ထံမှပေါင်6တန်းဖြင့်ဝယ်ယူပြီးကိတ်ကိုလိုနီအဖြစ်ပြုလုပ်ခဲ့ကြပါတယ်။19ရာစုအစောပိုင်းမှာအင်္ဂလိပ်တို့ဟာအာဖရိကအနောက်ဘက်ကမ်းခြေ၌ခြေကိုယူခဲ့ကြပါတယ်။အာဖရိကအနောက်ဘက်ကမ်း၌နိုင်ဂျာမြေဝန်းတစ်လျှောက်သိမ်းပိုက်ရရှိသောနယ်မြေများကိုနိုင်ဂျီးရီးယားနိုင်ငံအဖြစ်ဖွဲ့စည်းထူထောင်ခဲ့ပါတယ်။အာဖရိကအရှေ့ပိုင်းတွင်အင်္ဂလိပ်ဂျာမန်သဘောတူညီချက်အရအင်္ဂလိပ်ကကင်ညာနယ်ကိုရရှိခဲ့ပါတယ်။1894ခုနှစ်မှာယူဂန်ဒါနိုင်ငံကိုဖြစ်ပွားသောဘိုဝါစစ်တွင်အင်္ဂလိပ်တို့အနိုင်ရရှိပြီးတဲ့နောက်တောင်အာဖရိကတနိုင်ငံလုံးအင်္ဂလိပ်ကိုလိုနီအဖြစ်ရရှိသွားခဲ့ပါတယ်။ပြင်သစ်တို့နေချေခြင်းအကြောင်းဆက်လက်ဖျက်ပြပါမယ်။ပြင်သစ်တို့ဟာ19ရာစုဦးပိုင်းအာဖရိကအနောက်ဘက်ကမ်းခြေသို့ရရှိလာပြီးတဲ့နောက်စင်နီဂေါ့မြေဝ၌စတင်အခြေစိုက်ခဲ့ပါတယ်။19ရာစုအလယ်ပိုင်းတွင်စင်နီဂေါ့ဂျိုင်ဝမ်ဒေသကိုသိမ်းပိုက်ခဲ့ပြီးတော့1890နောက်ပိုင်းမှာပြင်သစ်နိုင်ငံ၌ဆက်မှုအရင်းရှင်စနစ်တိုးတက်လာခြင်းကြောင့်ပြပစည်းကွက်များလိုအပ်လာခဲ့ပါတယ်။ပြင်သစ်ပရက်ရှာစစ်တွင်ဂျာမနီကိုဆစ်ရှုံးခဲ့သောပြင်သစ်သည်မိမိတို့၏အမျိုးသားရေးဂုဏ်သိက္ခာပြန်လည်မြင့်တင်နိုင်ရန်အတွက်ကိုလိုနီနယ်မြေများရယူလိုခဲ့ကြပါသည်။အီဂျစ်နိုင်ငံတွင်ပြင်သစ်သည်အင်္ဂလိပ်တို့နှင့်ရှင်ပြန်ရပါသည်။ပထမပိုင်းမှာအီဂျစ်နိုင်ငံကိုအင်္ဂလိပ်ပြင်သစ်ပူရဲအုပ်ချုပ်ရေးစနစ်ဖြင့်အုပ်ချုပ်ခဲ့ရမှနောက်ပိုင်းတွင်အီဂျစ်အုပ်ချုပ်ရေးကိုအင်္ဂလိပ်တို့တဦးနဲ့ချုပ်ကိုင်ခဲ့ပါသည်။ဂျူနီရှားဒေသကိုယခင်ကအင်္ဂလိပ်ပြင်သစ်အီတလီသုံးနိုင်ငံတို့ကချုပ်ကိုင်ခဲ့ရမှ1881ခုနှစ်တွင်ပြင်သစ်ပိုင်အယ်ဂျီးရီးယားကနယ်မြေအတွင်းသို့ဂျူနီရှားဒေသကိုယခင်ကအင်္ဂလိပ်ပြင်သစ်အီတလီသုံးနိုင်ငံတို့ကချုပ်ကိုင်ခဲ့ရမှ1881ခုနှစ်တွင်ပြင်သစ်ပိုင်အယ်ဂျီးရီးယားနယ်မြေအတွင်းသို့ဂျူနီရှားကဝင်ရောက်တိုက်ခိုက်မှုကိုအကြောင်းပြုပြီးဂျူနီရှားကိုပြင်သစ်အဆောက်အအုံခံနိုင်ငံအဖြစ်သိမ်းသွင်းလိုက်ပါတယ်။ပြင်သစ်တို့သည်1904ခုနှစ်တွင်အာဖရိကရှိကိုလိုနီနယ်မြေများကိုပြင်သစ်အနောက်အာဖရိကအဖြစ်၎င်း။ပြင်သစ်တို့သည်1904ခုနှစ်တွင်အာဖရိကရှိကိုလိုနီနယ်မြေများကိုပြင်သစ်အနောက်အာဖရိကအဖြစ်1910တွင်ပြင်သစ်အီကွေတာအာဖရိကအဖြစ်ဒေသလိုက်ပေါင်းစည်းထူထောင်ခဲ့ပါတယ်။မော်ရော့ကိုဒေသကိုလည်း1912ခုနှစ်တွင်ပြင်သစ်အစောက်ရှောက်ခံနိုင်ငံအဖြစ်သိမ်းသွင်းခဲ့ပါတယ်။ပြင်သစ်တို့ဟာအာဖရိက၌ကိုလိုနီနယ်မြေအခြေဝန်းရဒုတိယနေရာ၌ရရှိခဲ့ပါတယ်။အခြားနယ်ရှင်းမှုများအကြောင်းကိုဆက်လက်ဖျက်ပြပါမယ်။အာဖရိက၌ဘယ်ဂျီယမ်တို့နယ်ချဲချင်းသည်အာဖရိကတိုက်ခွဲဝေရေးလုပ်ငန်း၏အစဖြစ်ပါတယ်။ဘယ်ဂျီယမ်ပြင်သည်အပြည်ပြည်ဆိုင်ရာအာဖရိကအသင်းကိုဖွဲ့စည်းပေးခဲ့ပါတယ်။ထို့အသင်း၏လေ့လာရေးအဖွဲ့သည်အာဖရိကအရှေ့ဘက်ကမ်းခြေမှတွင်းပိုင်းထိသွားရောက်ခဲ့ပါတယ်။ဘယ်ဂျီယမ်ပြင်သည်အပြည်ပြည်ဆိုင်ရာကွန်ဂိုအသင်းကိုထပ်မံဖွဲ့စည်းပြီးလွတ်လပ်သောကွန်ဂိုနိုင်ငံအမည်ဖြင့်မိမိ၏လက်အောက်ခံကိုလိုနီဖြစ်ထူထောင်ခဲ့ပါတယ်။ဂျာမနီသည်1890နောက်ပိုင်းတွင်ဆက်မှုလုပ်ငန်းများတဟုန်တို့ကြီးထွားလာခြင်းကြောင့်ကိုလိုနီများလိုအပ်လာပါသည်။နယ်မြေများကိုဝယ်ယူခြင်းတိုင်းရင်းသားအကြီးအကဲများနှင့်စားကြုံများချုပ်ဆိုကနယ်မြေများရယူခြင်းဤတို့ဖြင့်အနောက်တောင်အာဖရိကအနောက်ဘက်ကမ်းခြေနှင့်အာဖရိကအရှေ့ဘက်ကမ်းခြေဒေသများတွင်ဂျာမန်ကိုလိုနီနယ်များကိုတပြိုင်တည်းတည်ထောင်နိုင်ခဲ့ပါသည်။အီတလီတို့ဟာအာဖရိကတိုက်တွင်ပင်လယ်နီကမ်းခြေစကန်ကိုအခြေပြု၍နယ်ချဲ့ခဲ့ပါသည်။ပင်လယ်နီကမ်းခြေတို့ကအီတလီတို့သိမ်းဖက်ရရှိသောနယ်မြေများကို1890တွင်ဧရီထရီးယားဟူသောအမည်ဖြင့်ကိုလိုနီထူထောင်ကြပါသည်။ဆိုမာရီယာဒေသကိုအီတလီတို့ကပြင်သစ်အင်္ဂလိပ်တို့နှင့်ခွဲဝေယူကြရာတောင်ဘက်ပိုင်းကိုအီတလီဆိုမာရီယာနယ်မြေဖြစ်ရရှိခဲ့ပါတယ်။1900တွင်အီတလီနှင့်ပြင်သစ်တို့ချုပ်ဆိုခဲ့သောစာချုပ်အရပြင်သစ်ကမော်ရော့ကိုဒေသကို၎င်းအီတလီကလက်ဗီးယားဒေသကို၎င်းခြေလှယ်ခွင့်ရရှိခဲ့ကြပါတယ်။